ားလုံးပဲမင်္ဂလာပါရှင်မြန်မာအော်ဒီယိုဘုတ်လာရူရဲ့အတန်ဇလန်းလေးတင်ဆက်ပေးတဲ့အချိန်ကိုကြာရောက်လို့လာပါပြီရှင်အတန်ဇလန်းလေးတွေကိုနားဆင်တဲ့အခါ VPN လေးတွေဖွင့်ပြီးနားဆင်ပေးကြပါတောင်းဆိုပါရစေရှင်အားလုံးပဲမင်္ဂလာပါရှင်မြန်မာအော်ဒီယိုဘုတ်လာဘရီ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ယနေ့ညဖပြပေးမယ့်ဝတ္ထုတိုလေးကတော့ဆရာအောင်သိရင်လှလိုက်တဲ့မျက်ရည်ဆိုတဲ့ဝတ္ထုတိုလေးကိုဖပြပေးသွားမှာပဲဖြစ်ပါတယ်ရှင်နားတော်တာစမေးကြပါအောင်ရှင်လှလိုက်တဲ့မျက်ရည်အောင်သိရှစ်ရက်တလ2004ခုနှစ်နနက်9နာရီတွင်1968ခုနှစ်ဆက်နှစ်မြမစာចောင်းသားចောင်းသူများဤကတော့ပွဲသူသွားရောက်ကတော့ခံခဲ့ရသည်သူတို့တငယ်ချင်းတစုသည်ယခုနှစ်မှသာမဟုတ်ပါကတော့ပွဲလုပ်ခဲ့ကြသည်မှာ၄ချိန်များဖြစ်ခဲ့ပါပြီဆရာဆရာမများအားလည်းကတော့ကြပါသည်သူတို့ဤပြန်လဲတွေ့ဆုံပွဲလည်းဖြစ်ပါသည်ထို့ကြောင့်ကောင်းမှုလည်းမြည်ပျော်ပွဲလည်းမြည်တော့ပွဲဟုဆိုသင့်ပါသည်ပွဲပြုလို့ရဌာနကတော့ A1 ချန်ရွှေရှင်မင်းသမီးအကယ်ဒမီစန္နာဤအိမ်ဖြစ်ပါသည်မဲစန္နာဤအိမ်ကသူတို့ဘက်ကလေးရဲ့ဌာနချုပ်သူပွဲဖြစ်လာနေပါသည်ရဝင်းမြေချာပြည်နယ်များကတောင်းသားចောင်းသူများပင်နေစူးစားလာရောက်ကြပါသည်အចောင်းចောင်းចောင်းမလာနိုင်ရင်ဆရာများထံခွင့်ပန်ကြပါသည်ထိုခွင့်စာကိုဆရာဆရာမများအားကျောင်းသားကျောင်းသူတယောက်ယောက်ကဖတ်ပြပါသည်ကျောင်းသားကျောင်းသူဘွားကဘရောမှာခွင့်တိုင်လေးမရှိကြတော့ဒီငနေတွေဒီငနေမလေးတွေကျောင်းသားကျောင်းသူဘွားကိုတန်တာမိကြလေးတဲ့ထင်ပါသည်ကျွန်တော်မှာရင်ထဲကကျင်နာပြုံးပြုံးမိလိုက်သည်လုံးခဲ့တော့နှစ်ပေါင်း30ကျော်ကတက္ကသိုလ်ကျောင်းသားကျောင်းသူတွေဆိုတော့သူတို့အရွယ်ပုံမှန်ကိုမှန်းလို့ရတော့ပါပြီအချို့ကမြီးတောင်ချင်နေကြရလေပြီသူတို့ကိုမှန်းဆလို့ရရင်ဘရော့ကန်ဆရာဆရာမတွေကိုပို့လို့ပင်မှန်းဆလို့ရတော့ပါသည်သို့တော်လေတောင်းတာကြောင့်သူများမှငငယ်ချင်းအပေါင်းတင်ဟောင်းတွေဆရာဟောင်းတွေကိုပြန်ပြီးတွေ့လိုက်တော့ညမျိုးရွှင်ပြဖြစ်လာကြပြီကြွကြွညာအောင်စကားတွေဆိုကြပါသည်ငယ်မှုငယ်သွေးတွေပြန်ပေါ်လာကြပါသည်ဒီရတာကိုတနေ့မှတစ်ခါသာခံစားနိုင်ကြသည်မဟုတ်ပါလားဘရော့ပွဲပြီလို့ခမင်းပွဲတွေပြင်နေကြစဉ်အတွင်ခဏတစ်ပြုတ်ထိုင်နေကတပည့်မတယောက်ကလာပြီးနှုတ်ဆက်ရင်ကျမသမီးဆရာတပည့်မကိုမှတ်မိသေးရဲ့လားတို့တို့မေးလိုက်ပါသည်ကျွန်တော်အပြေလွာစဉ်းစားနေမိပါသည်ဒုတိယပေါ်မလာသေးပါဆရာဓာတ်ပုံရိုက်ယူလိုက်တာလေသို့သောဆက်ပြောလိုက်မှဝေါကနေအလျားလိုက်ပေါ်လာလေပါတော့သည်လုံခဲ့သောဆယ်နှစ်လောက်ကစစ်တောင်ဘက်သို့စာပေဟောပြောပွဲခရီးထွက်ရင်တိုက်ထီရို့သို့ဖျားဘူးရောက်ခဲ့ပါသည်ကင်မရာကလေးတစ်လုံးပါလာသောကြောင့်ဖျားကိုတောက်မျိုးစုံမှဓာတ်ပုံရိုက်နေမိပါသည်ဖျားကိုနောက်ခံပြုပြီးလူတယောက်ယောက်ကိုဓာတ်ပုံရိုက်လက်ချင်စေပေါ်နေခဲ့ပါသည်ထိုခိုက်တွင်အသက်73နှစ်ခန့်မိန်းကလေးတယောက်ကိုတွေ့လိုက်ရပါသည်သူ့ဝစားစီရင်ထားပုံကဆောင်းနှင်းကာလာကြီးမို့အနှွေးတဲ့ပေါင်းမီကလေးအနှွေးတဲ့အင်ကြီးအနှွေးတဲ့ကောင်းစုပ်ကလေးနဲ့ပုံမှန်ကကလေးဆန်ဆန်ကလေးချစ်စရာကောင်းနေပါသည်မျက်နှာကလည်းအသားလေးဖြူဖြူချိုချိုကြည့်ကြည့်အခြေခံအသိဉာဏ်မြင်မှကြောင့်နှစ်ဖူးမှစာထွင်ထားသလိုသိတာလှပါသည်ရီမိုရင်ကျဲသည့်တွင်မြင်လဲရှိပါသည်ထို့ကြောင့်သမီးလေးဘဘကဆိုင်းဆရာဦးအောင်တဲမှာသမီးလေးပုံတပုံလောက်ဒီနေရာရှုခင်မှာဓာတ်ပုံရိုက်ပြရစီတို့တို့ဆိုလိုက်တော့သူကလလလလားပင်ကျွန်တော်စိတ်ကြိုင်မတက်ရပြပါသည်ကျွန်တော်လည်းနှစ်ပုံလောက်ရိုက်ယူလိုက်ပါသည်ကျွန်တော်ကိုဓာတ်ပုံရခွင့်ပေးလိုက်ကြောင်းသူ့အမေကိုတွားပြောလိုက်တော့သူ့အမေကသူ့ကိုခွင့်မတောင်းမဲဓာတ်ပုံရခွင့်ပြုလိုက်ရကောင်းလားတိမ်မောင်းလိုက်တော့သူကသမီး
你表大哥，送俺哪趟嘛？哦，妹妹耶，那家路唔好吧？不，啥事啊？我往对嘛？多多表来着嘛？杜妹妹讲，嘿，哎，俺俺路是啊，嘿，别那么对个嘞，亚神，亚神，多多说呗，就那站一边乱摇喇叭的，他怎么都没来是啊耶？俺送包。 李龙家的，那米勒家是在老西的嘞，他妈耶！俺那只老公，俺的干妈可培养你嘞，长辈辈啦。李老师啊，都生了奥米罗，你把这个都嘛，等你再来的嘞。老多长辈家里把人那种那家，俺个俩大姐那路走路，这都路路比波拉亚的。俺的爹这个都记得过，俺妈等来妈们来写。 还等得了你一茬包，我没抓这个多把柄。我妈都来，永远跟黑着奶奶楼下下来包。长辈也对嘛，不是着地三十多米，楼楼下来包。阿哥不要比比啦，马斯达让比多把柄是啊。阿哥不要地，把那个不要等你把柄。哎，好啦，爸妈让家来下来没听来米不？ 那叫谁路记得个？哪样得谈，哪样得谈，路表家那边。你转弯打来打的米耶？打的米那不得呗？再讲打下来，孤独个哈，没人跑步的米耶。老的生打来着，打的米那不得呗？公打下来米把撇哈。老老把这狗白路打，俺表来请到那边。如果我这找白母路打呗啦？ 都把这想，都是都上来买的。阿里边，偏偏我妹妹都，我这表嫂那个对吧的？要不买，等米来等来等面，宝贝就买的嘞。宝贝也是一路表白的嘞。要不买，都讲要为面吃嘛的，是啊耶。那讲阿里妈辈受他吧，而且也讲很生意，妹妹都讲哪是那么好不？那讲受他他吧，路表来也罢的。哎妈嘞，等米来贵。 你若没办法帮忙，孤独跟刚家爸比的，在那里拉拉就来表来着，在那这边嘛也没流氓，也因为的单拉巴的，玩大了要乱那要，把你来面听嘛的，在那这边嘛个，妹妹瞧的要皮巴的，要过一天拉你这帮，都到在那面试的嘛那边，在没来嘛的要一米个拉弓，对你丫的好，看啥米你给的。 多拉人公用的米长也一扎工，对拉鸭绒，菠萝饼拉多来点的好，天拉米巴的，多叫咱那阿哥老家多，这边面昂，苏北人，明天太短不得多，苏的巴西巴的，多苏干，大的米呢不得月，再生也也就嘛，更为巴子，大的米呢不得月，再强大也多，公大也多。 米爸娘，这家把子，多多互动，素面皮巴丁，对不嘞？别来素面皮巴子乎，外面问他，来那素油加巴丁，在那背到素过，啥拍都来，进入来你吃嘛丁。咱俩里个罗今年买的比上买的新，我爷爷打个的，现在安定过来，都被接受正式巴的新。 老爷对妈嘞，这为啥叫讲呢？你妈啥意思啊？伢人，啥辈没有啥什么功，但是咱奶奶真啥辈都蛮皮喽。再来上面，哪生阿辈家帮生，哪生每个家里都要请人过来，就为接受正式办的生。大爷一家的包里面把三人家把子生。